영진미바람대절에문선생님께문연다가우아얀네ခုလိုမျိုးမိတို့အတိအမှတ်ပြုပြီးတော့အလိုစုချင်းနေအတွက်လည်းအရင်ဝင်တာပါကျေးဇူးတင်ပါတယ်လရှိမှာတော့ဥစားဒုတိယအဖွေထွက်ပြီးသွားတယ်ပေါ့ဗျာ။တတိယအဖွေအတွက်စပြုပြင်ဆင်နေပါတယ်။အတန်လေးလည်းစပြုတင်နေပါတယ်ရှင့်။ဥစား music ပုံစံတော်တော်ပြောင်းထားတယ်။နောက်ဘက်တော့ဥစား hip hop ဘက်ကိုလည်းပို့ပြီးတော့အရှိခွေထပ်သွားထားတယ်ဆိုတော့ဥစားမျိုးစုံဥပ္ပပုံစံလည်းပါမယ်လို့ထင်ပါတယ်။ဥစားရဲ့ပြည်သက်ဒီစိတ်ဝင်စားနေတဲ့ဥစားရဲ့အခြေအနေကိုပြပြပါမင်းတို့အခုပြောစရာချင်လို့လာခဲ့တာမင်းလူတယောက်တည်တည်ရတယ်တည်တည်ရမင်းရဲ့အတွက်နဲ့သူ့ဘဝတစ်ခုလုံးပြီးဆက်လောကကြီးစိတ်တက်ကြစားနဲ့ဖြတ်တန်းနေတာကျမတို့ဟုတ်တယ်မင်းတို့ကတိတ်ချစ်တယ်တိတ်တမှုထားသူ့ရဲ့အောင်မြင်မှုနဲ့လဲပြီးမင်းပြီးဆက်ခဲ့ခုလောက်ဆိုလို့ရှိရင်သူ့ဘာတူလဲဆိုတာမင်းတိတော့ပါခုဆိုရင်သူရမ်းပြောင်းလဲသွားပြီစိတ်တက်လဲကြီးကြကြရှားရောင်ရင်မဆိုင်ရေးတော့သူ့ဘဝတစ်ခုလုံးညှို့တာပလိုက်ကွာတော့သူ့ရှင်လိုပြဖြစ်စေချင်အလိုဖြစ်အောင်လုပ်ပေးနိုင်တာဆိုဒီအလွမ်းတွေအစာစီခွဲလို့များဒီအလွမ်းတွေနဲ့နာတဲ့သိန်းနှလုံးကဒီအလွမ်းတွေကြောင့်ပြည်ရည်လက်မိုးသာကောင်းကင်လက်အယောင်ပြောင်းကနေရဲလို့သွားဒီအလွမ်းတွေကြဟန်ဆောင်ခီးပြုံးတာဒီအလွမ်းတွေကြမကုံနိုင်တဲ့အရှုံးများဒီအလွမ်းတွေကြပျော်ရွှင်မှုတုံများရနေလဲနင့်ကငါလွမ်းနေအောင်မှာမင်းကုန်ကမီးပြီးတမနစ်လောက်စကားပြောခွင့်ရမဆိုရင်ဘာပဲလုပ်ရလုပ်ရပေါ့ချစ်ရင်ကလည်းမင်းရင်ခွင့်နဲ့ကောင်းလေတော့ဝေးချိန်နဲ့ခွင့်ဆိုတာငါအတွက်တဟုံးဝေးမိုးပြီလို့ခနာအတွင်ပြောက်ွယ်ဘသွားတဲ့မျက်ရည်မို့နေစင်ရွာချတယ်ငါရဲ့စိတ်တွေပင်ပန်းကနေပင်မဲ့ငါချစ်တဲ့မင်းကိုမျက်စိတ်ချမ်းသာစေချင်တယ်ငါအတွက်စိတ်မပူပါနဲ့။အခုလည်းကျင်းတယ်လို့ဒီနေ့ကိုရေးချင်ခဲ့တာ။အဲ့လိုမပြောပါနဲ့ကိုယ်။အဲ့လိုမပြောပါနဲ့။ချစ်တော့ပါ။ချစ်တော့ပါ။ကိုလိုပြနေချစ်ဖို့ချစ်ဘယ်မှခုန်နိုင်မှာမဟုတ်ဘူးကို။ချစ်တော့ပါ။ချစ်တော့အောင်မပွင့်ရှင်နေစေကို။ချစ်တော့ကိုရှင်နေချစ်ကြတတ်တယ်။
ချင်းနဲ့နဲ့မှငါမပြောဘူးကွာနာမည်နာမည်မရှိတဲ့ချင်းနဲ့နဲ့မှငါမပြောဘူးအချိန်ရလူရကြမှာအနုပညာရှင်များရဲ့တင်ပြများနဲ့သူတို့ရဲ့လက်တလုံးအနုပညာလှုပ်ရှားမှုများအကြောင်းတိစပ်ပေးခြင်းပါတယ်အမျိုးသမီးတွေပါအဆိုတော်မှလည်းမိစန်ဒီတတိယမြောက်အေဗန်ကိုသူမရဲ့ပရိသတ်တွေကစောင့်မျှော်နေကြတယ်ဆိုတဲ့တင်ပြလေးပါပဲမိစန်ဒီကသူရဲ့တတိယအေဗန်ကိုအကောင်းဆုံးတွေနဲ့ပြင်ဆင်နေပြီလို့ပြောပေမဲ့အခုတလောသူမရဲ့ချစ်သူတို့အတွက်မိစန်ဒီတရားအချိန်ပေးနေရတယ်လို့တင်ပြရရှိပါတယ်အခုချိန်ဒီဆွမ်းနာလေးတောင်သူမရဲ့ပရိသတ်တွေကအားမလို့အားမရဖြစ်နေကြပါတယ်ချစ်သူကောင်မလေးကိုပို့အောင်ချပြီးတော့ခုလိုမျိုးအောင်မြင်အောင်လုပ်နေရဆိုတဲ့စကားတန်တွေပေါ့ဟိုဗာများပြောချက်ကြမှာကောင်မလားဗျာနေပါကြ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 ာGo! Go! 这话都想了。那俺掉在那边去。ငါငါတယောက်တည်းနေရတာစီးတယ်။ဒါရဘောင်းမောင်ရှာပါလေ။ဟာ ကိုကလေ။မင်းရဲ့အောင်မြင်မှုနဲ့ပဲနေပါ။ငါကြောင့်။မင်းရဲ့အောင်မြင်မှုတွေကိုအထီးကိုင်ခံပါလေ။အဆုံးရှုံးခံပါလေ။မင်းအမေမင်းရဲ့အောင်မြင်မှု။မတော်နဲ့။ကိုမလည်းတော့ချဲ့နေတယ်ချက်တက်တဆိတ်ကိုမင်းမှမရှိဘူးလားမင်းတို့ကြောင့်ရှာမင်းငါရှာနေခုချက်ချင်းထွက်သွားဒီအလွန်တွေအစာစီခွဲလို့မရ
ဒီအလွမ်းတွေနဲ့နာသည်သိမ်းနှလုံးကဒီအလွမ်းတွေကြောင့်ပြာရည်လဲမိုးသားကောင်းကင်လဲအယောင်ပြောင်းကနေရဲလို့သွားဒီအလွမ်းတွေကြဟန်ဆောင်ခီးပြုံထားဒီအလွမ်းတွေကြမကုန်နိုင်တဲ့အရှုံးများဒီအလွမ်းတွေကြပျော်ရွှင်မှုတုံများရနေလဲနင့်ကငါလွမ်းနေအောင်မှာမင်းဖို့ဖို့ရှက်တက်တက်စိတ်ကမင်းမှရှိရမစိုးရင်ဘာပဲလုပ်ရလုပ်ရပေါ့ချစ်ရင်ကလုံးမင်းရဲ့ခွင့်နဲ့ကောင်းလေတော့ဝဲချွေးနှုတ်ခွေဆိုဘေဃာရှက်တက်ကူတက်ဘေဃာရှက်တက်ကူတက်ဖတ်ပါခဏအတွင်းပြောက်ကွယ်ဖသွားတဲ့မြေရေဖို့နေစင်ရွာချတယ်ငါရဲ့စိတ်တွေပင်မန်းကနေပင်မဲငါချစ်တဲ့မင်းကိုမျက်စိတ်ချမ်းသာစေချင်တယ်ကိုနဲ့နှစ်ယောက်တည်းအတူရှိတဲ့အေဂျင့်နဲ့ဘဝလေးကိုပဲလိုချင်တယ်။ချစ်တခြားစဉ်းစားပြီးပါရဲ့။ချစ်တို့နှစ်ယောက်လုံးအတွက်ပဲလည်းရွေးချယ်တင်လဲဆိုတာ။အချို့နောက်ဆုံးနေတဲ့တွေ့ကိုပေးပဒီနေ့နဲ့လည်းမှာတော့ဝမ်းနည်းစရာကောင်းတဲ့တဲ့တဲ့ဘုတ်ကိုရရှိထားပါတယ်။နာမည်ကြီးမင်းသားတယောက်နဲ့လူငယ်ပရိသတ်တွေအခိုင်အမာရရှိထားတဲ့အဆိုတော်ကောင်မလေးတို့ဟာဒီနေ့နေ့လည်းနှစ်နာရီလောက်ကရန်ကုန်မန္တလေးအမြင်လမ်းပေါ်မှာကားအစီးတန်းဖြစ်ွားခဲ့ပြီးနှစ်ဦးစလုံးတရာအပြင်းထန်ရကနေရမှာပဲဖွဲ့ချင်းပြီးတည်ဆုံသွားခဲ့ပါတယ်။ဒီတဲ့င်းကိုသူတို့ရဲ့ပရိသတ်တွေကလည်းမြို့ကြီးနိုင်လာအောင်ဖြစ်နေကြပါတယ်။တဲ့င်းများကိုအခြေအနေတပြင်းပြင်းဆက်လက်တည်ဆပ်ပေးသွားအောင်ပါ။မိဆန်ရိုးနှစ်ယောက်လုံးအတွက်အကိုကျေးဇူးတင်နေမှာပါခုမိဆန်ရိုးနှစ်ယောက်အတွက်စိတ်မပူပါနဲ့နှစ်ယောက်လုံးစိတ်ချမ်းသာပျော်ရွှင်မဲ့ဘဝမျိုးရွေးချယ်ခဲ့တာပါအလုံးဆွန့်လွတ်လာရလို့လဲဝမ်းမနေပါဘူးခုဆိုမိဆန်ရိုးနှစ်ယောက်လုံးလိုချင်တဲ့ဘဝမျိုးတည်ဆောက်နေကြပါပြီဒီလိုဝချက်ကိုအကိုတပွားလုံးစားအတွက်တင်ထားပေးစီခြင်းပါတယ်လေးစားခြင်းများစွာဖြင့်မိဆန်ဒီOkay, cut.